ုံးစောဆိုတဲ့စောက်ဆိုင်တွေကိုဝင်လိုက်တာနဲ့တခြားကဘာတွေရောက်သွားသလိုခံစားမှုမျိုးရရှိစေမှာပါခေါင်းမိုးထိနေတဲ့စောက်ပုံတွေမှာလိုချင်တဲ့စောက်တွေကိုထိုင်ရွေ့ထိုင်ဖက်ရတာဟာစာဖတ်သူတွေအတွက်အရသာတစ်မျိုးရရှိစေမှာပါစောက်ပေါင်း3သိန်းကျော်4သိန်းနီးပါးလောက်အမျိုးအစားဆုံဆုံလင်းလင်းရှိတာကြောင့်စောက်ကောင်းရှာဖွေလိုသူတွေအတွက်တော့နေရာကောင်းတစ်ခုဖြစ်စေမှာပါစာဖတ်သူဘဝကနေစာအုပ်ဆိုင်ပိုင်ရှင်ဖြစ်သွားတဲ့ဦးအောင်စောကအခုလိုပဲပြောပြပါတယ်။အဲအဲစာဖွင့်လာတော့အရင်တော့စာအုပ်တွေဝယ်ဖတ်တယ်ဝယ်ဖတ်တော့နောက်တော့ကြတော့ဝယ်မဖတ်နိုင်တော့ပတ်သက်မရှိတော့ကိုစာအုပ်ကိုထုတ်ယောင်းရရနေပြီးစာအုပ်သမားဖြစ်သွားတာပဲ။ရှိတဲ့စာအုပ်ထုတ်ယောင်းရနေစာအုပ်သမားဖြစ်လာတာပဲ။ယောင်းရရနေအဲ့လိုယောင်းရရနေပြီးတော့စာအုပ်စုစုစုရင်းနဲ့နောက်ဆုံးကြတော့ဒီဆိုင်ကန်းဖွင့်မယ်ဆိုရည်ရွယ်ချက်နဲ့ဝိစုစာအုပ်စုရနေပြီးတော့ဟိုလောက်ကလွန်ခဲ့တဲ့ရှင်းနှစ်လောက်ကစပြီးတော့ဆိုင်ဖြစ်ပြောတာပါဆိုင်ဖွင့်တာကတော့ရှင်းနှစ်လောက်ရှိသွားတယ်အဲ့တော့အမျိုးစားဘယ်လောက်ရှိသလဲဆိုတော့ဘာသာရရှိသလောက်စာအုပ်တွေရှိနေတာပဲအမျိုးပေါင်းမှာတော့ဘယ်ကြီးနိုင်မှာမလဲဟုတ်ရဲ့အနည်းဆုံးမရှိဆိုမသိသုံးသိန်းလောက်ရှိမှာပေါ့သုံးသိန်းလောက်တော့ကမှဖြစ်မှာနောက်မှလည်းတပုံမျိုးမခင်နိုင်ဟောက်တယ်များတော့မကွာချင်မရှိအောင်ဘယ်ဆိုင်မှာဟောင်းဆိုင်အလားပြည်ပြည်စုံလူတယောက်လာလို့ပြည်ပြည်စုံစာအုပ်ကိုမပေးနိုင်ဘူးစာအုပ်ပေါင်းမြောင်မြောက်စာအလိုင်းပေါင်းစုံမပေးနိုင်ဘူးဒါပေမဲ့လို့ငါအနည်းဆုံးသူတို့လာလို့ရှင်80ရာနှုန်း90ရာနှုန်းလောက်ထိရှာပေးနိုင်တာပေါ့ငါဆိုင်မှာအဲ့လိုတော့စာအုပ်ကတောက်တာပေါ့များတာပေါ့ဟောဘယ်လိုတတ်မှလဲဆိုတော့ပဇတ်ထက်တတ်မှတာပေါ့စာအုပ်ကအခုဘာတစ်ခုမှဒီစာအုပ်ကအသက်ဆိုင်မှာရှိတယ်အဲ့ဒီဈေးဆို9000ကျလို့ရှိရင်ဒါဒီကျတော့ကျတာငါတို့က3000လောက်ပဲရောင်းဒါပေမဲ့အသက်ဆိုင်မှာမရှိဘူးရရှာပေးလို့ဆို9000တန်းက1000ဖြစ်ဖြစ်ဖြစ်သွားတာပေါ့ဒီကျစာအုပ်ရဲ့လိုအပ်မှုပေါ့ဒီအကြောင်းရဘာလို့လဲဒီအချိန်မှာအကြောင်းရတဲ့အိုက်ဆာနဲ့နိုင်ငံရေးနဲ့ပတ်သက်တာအမှအခုချင်းဆိုဖွဲ့စည်းပုံနဲ့ပတ်သက်ဖွဲ့စည်းပုံစာအုပ်တွေရောင်းရတယ်ဈေးကတော့မိတုကူရောင်းတာမိတုက2000ကျရင်ငါတို့2500လောက်ပဲရောင်းတာပေါ့အဲ့လောက်ပဲရောင်းတာပြတ်တာကြောင့်လူအပ်တဲ့ချင်းစောက်ဆိုလူအပ်တဲ့တခါခါကြတိတ်လို့ကြောင်မာတွေမြန်မာသားတွေပြတ်ထားလိုက်ပြီးစောက်ကမရှိဘူးအဲ့ချိန်ကျရင်သူအကျန်းစီကြည့်သွားပြီးကြောင်းနေလူအဲ့ဒါမျိုးစောက်လူအပ်ချက်လူရဲ့လူအပ်ချက်နဲ့ပတ်သက်ပြီးတော့စောက်ကသိသတ်မှတ်တာပါမှတော့မပြောပါဘူးငါကတော့စောက်နဲ့ပြောနေတာကိုစောက်ကလေးအစ်စက်လေးမမြင်ဘူးလားလေတခါခါလူမမြင်ဘူးလားလေရတယ်လေအလုံးတန်းပြောတာစောက်ကလေးတွေဒီမှာပြန်ချုပ်ရတာကောကရတာအကောင်လေးဟိုကကြိုက်တာလေးဖားတာစီးရတာအဲ့ဒါလေးနဲ့ပြောမွေးနေပါနေ့စဉ်လို့ပါမစိတ်မရှိဘူးဒါစောက်ကလေးချုပ်မပြောမယ်စောက်ကလေးကြီးတွေ့ရစားလို့ဆိုရင်ဖတ်မယ်မဖတ်ဘူးရစားလို့ဆိုဖတ်မယ်ရှားတာတို့တော့စီးရောဘာရောတွေ့ကြကိုဖတ်တော့ပါ